အကွေးဝိုက်ခံရတော့လေတဖြောင်းနဲ့မဟုတ်တဲ့သဘောကိုစင်စင်မိရပေါ့တခါမှချိန်မချောဘူးခဲ့ရင်အချစ်ဖြစ်ဖြစ်တခြားယာရီဖြစ်ဖြစ်စင်လုံးချောပြေဆုံးနေတယ်ပဲတဆုံးမှတ်သွားမှာအားလုံးခံရတယ်လည်းမတွေးနဲ့စိတ်မကောင်းလည်းမဖြစ်နဲ့အရေးကြီးဆုံးကကိုကိုကိုလည်းနာလုံးဆိုပြီးမယုံမိစေနဲ့ မပြတ်သားခဲ့တဲ့အရာတွေပြီးခဲ့ပြီးချိန်ပေမဲ့မပြီးသေးတဲ့အရာတွေတစ်ခုမကြံကြွာကြရှင်းလင်းသွားတာဟာအချိန်ကာလတစ်ခုတွင်ယုံကြည်လို့ပေးအပ်ထားတဲ့ကိုယ့်ဖြူစင်မှုကိုပြန်ရတာပါပဲပို့ပြီးသင့်ရှင်းသွားတာပါပဲရှာဖွေတွေးရှိပြီးလက်ခံနိုင်စွမ်းရှိတဲ့ကိုယ်တက်တီနဲ့ကိုယ်ဉာဏ်ပညာကိုပဲချီးမွမ်းနိုင်ပါစေဂုဏ်ယူနိုင်ပါစေနောက်ဆုံးအချိန်ကြောခိုင်းကြလို့နှကန်းတစ်ချက်တွန
အကွေးဝိုက်ခံရတော့လဲတဖြောင်းနဲ့မဟုတ်တဲ့သဘောကိုစင်စင်မိရပေါ့တခါမှချေမချော်ဘူးခဲ့ရင်အချစ်ဖြစ်ဖြစ်တခြားယာရီဖြစ်ဖြစ်စင်လုံးချော်ပြေဆုံးနေတယ်ပဲတဆုံးမှတ်သွားမှာ အာလို့ခံရတယ်လဲမတွေးနဲ့စိတ်မကောင်းလဲမဖြစ်နဲ့အရေးကြီးဆုံးကကိုကိုကိုလဲနာလုံးဆိုပြီးမယုံမိစေနဲ့မပြတ်သားခဲ့တဲ့အရာတွေပြီးခဲ့ပြီးချိန်ပေမဲ့မပြီးသေးတဲ့အရာတွေတစ်ခုမှကြံကြွာကြရှင်းလင်းသွားတာဟာအချိန်ကာလတစ်ခုတွင်ယုံကြည်လို့ပေးအပ်ထားတဲ့ကိုယ့်ဖြူစင်မှုကိုပြန်ရတာပါပဲပို့ပြီးသင့်ရှင်းသွားတာပါပဲရှာဖွေတွေးရှိပြီးလက်ခံနိုင်စွမ်းရှိတဲ့ကိုယ်တက်တီနဲ့ကိုယ
နှကန်းတစ်ချက်တွန့်ကွေးမိရင်တော့ပထမဆုံးပြုံးလိုက်နိုင်သူဟာကိုယ်ပဲဖြစ်ပါစေ။အေးရဲ့